ကျေးဇူးတော်ရှင်ဆရာတော်ရှင်တမန်တော်ဖျာယနေ့ညနာသနာတော်နှစ်2566နှစ်ကောဇာတက္ကရာ384ခုနှစ်တပေါင်းလဆန်း10ရက်2023ခုနှစ်ဖေဖော်ဝါရီလ28ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များပြကြသော28ရက်2လ2022ရက်နေ့တွင်ကွဲလွန်သွားသောဖခင်ကြီးဦးညွတ်မောင်နှင့်10ရက်8လ2021ရက်နေ့တွင်ကွဲလွန်သွားသောမိခင်ကြီးတော်မြတ်ဆန်းတို့အားယေစု၏ကျင့်ရသူသားသမီးများကောင်းမှုငူဆဲမျိုးကြော်ကိုပိုင်အထက်တန်းကြောင့်မိသားစုမှသုံးလပိုင်းမွေးနေ့ရှင်များဖြစ်ကြသည့်တာမောင်ပြည့်ဖြိုးဟိန်းနှင့်မိခင်ဒေါ်နွန်နယ်ဦးတို့၏တရားလှူဖခင်ကြီးဦးကျင်မောင်မိခင်ကြီးဒေါ်သန်းဝင်းတို့အားယေစု၏တာစိုးဝင်းမောင်တမီအေးတင်စာမောင်မိသားစုနှစ်ဖက်မိဘများကိုမူတာ၍ရန်ကုန်မြို့နေဦးတင်ထွန်းအောင်တော်မြတ်မြတ်အဖြူသာသမီများဖြစ်ကြသောဦးအေးချမ်းကျော်မတ်မြတ်မွန်အောင်မလင်းလက်အောင်သာမောင်အောင်ခန့်ကျော်မေမဖြူအမရာချူမိသားစုနှစ်ဖက်မိဘများအမှုထား၍ကိုထက်အောင်ဝိုင်းမဆိုးဝင်းမော့တမီမတ်ကျယ်စင်ပြည်စုံမိသားစုမှမဆိုးဝင်းမော့၏မွေးနေ့လူကွဲလွန်သူမိဘများဖြစ်ကြသောဦးကြည်စိုးတော်မီအကိုဖြစ်သူဦးထေးအောင်စိုးတို့အားယေစု၏ဦးလေးပြူဒေါ်နွယ်ကျော်စိုးတမီလက်ရလေးပြူမိသားစုကိုဝေဖြိုး USA မဆင်မာမြင့်အောင်မရင်ရင်ဝင်းမိသားစုဦးမျိုးစော်ဝင်းဒေါ်အေးမုံမို့တာမောင်စော်သူတထွန်းတမီမမျိုးစုပိုင်မောင်စော်သူတထွန်းဤ17နှစ်ပြည့်မွေးနေ့ကုသိုလ်ရန်ကုန်မြို့ဦးတင်ရွှေအားယေစုရေဒေါ်တင်နေဝင်းမိသားစုမကွေးမြို့တော်တန်တန်ထေးဤအသက်66နှစ်ပြည့်မွေးနေ့အလှူအော်စတြေးလျနိုင်ငံဆစ်ဒနီမြို့နေဒေါက်တာတန်းဖေဒေါခင်ထေးဝင်းဖေတမီမဆန်းကြည်ဖေမခိုင်ဝါတန်းဖေပါဖြိုးသန်းစင်ဖေအောင်ကျော်စောဖေဖေမိသားစုကောင်းမှုကွယ်လွန်သူဖခင်ဦးဖြိုးစင်တန်းဖေဤ45နှစ်အာယေစု၍ပါစင်လင်းတန်းဖေအင်းလင်းတန်းဖေကောင်းမှုရန်ကုန်မြို့နေဥမော်မြေတော်မြင့်မြင့်ဝင်းမိသားစုကောင်းမှုမန္တလေးမြို့နေဦးမြင့်သိန်းတော်မြင့်မြင့်မော်မိသားစုကောင်းမှုကြောက်မောင်းမြို့နေကွယ်လွန်သူမိခင်ကြီးတော်အမြင့်အားယေစု၏ဦးညိုလမိသားစုဦးကိုကိုလေးတော်ဆန်းဆန်းအေးမိသားစုခိတထိုင်ဝမ်တော်ဆန်းဆန်းအေး၏မွေးနေ့အကျိုးတရားလူဦးတန်းထေတော်တန်းတန်းဆွေမိသားစုကနေဒါနိုင်ငံဟမ်မင်တန်မြို့ဦးရဲမြင့်ဒေါက်တာတင်လေးမြင့်သာကိုအောင်စောရဲမြင့်တမီမကိခံရဲမြင့်မိသားစုတို့မှစူပေါင်းဆင်ရင်ကျင်းပပြုလို့အတော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လင်း၍ကျေးဇူးတော်ရှင်ပမောက်ကကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖျားတွေ့တော်ခြေတော်သောဥခိုက်၍ယုတ်သေးစွာရှောက်ထားအပ်ပါသည်ဗျာထောက်384ခုနှစ်တပေါင်းလဆန်းဆယ်ရဲ့2023ခုနှစ်ဖေဖော်ဝါရီလ28ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောသတ္တဝါဒပျောက်ကင်းရေးတရားဒေသနာတော်သတ္တဝါဒဆိုတာမယွင်းနဲ့အယူဆတဲ့မှာသိမွေးတဲ့အရာတစ်ခုသတ္တဝါဒနဲ့ဥစိရဝါဒဘုရားဝါဒတွေကမြတ်သောအဖြစ်သတ္တဝါဒနဲ့ပူနိဆက်တယ်သတ္တဝါဒဖြစ်မှသတ္တဝါဒီသတ္တဝါဒကိုဆွဲကင်ထမှာအတိမတသတ္တဝါဒီတွေဖြစ်နေတတ်တယ်ပေါ့ဥစိရဝါဒီမဖြစ်တာတော့သိကြတယ်ရှိဝင်အားဖြင့်ဘုရားဝါဒတွေကသတ္တဝါဒီဘက်ကိုပို့ပြီးတော့နှိစက်နေတယ်။မြတ်စွာဘုရားရဲ့တရားတော်ဟာအလွန်သိမ့်မွေးတာဖြစ်လို့သတ္တဝါဒနဲ့ဥစိရဝါဒနှစ်ခုကြားဘယ်ဘက်မှမရောက်အောင်မြတ်စွာဘုရားကမစ္စိမပတိပ္ပရာဆိုတာဟောတာ။မစ္စိမပတိပ္ပရာဆိုတာအကြောင်းရှိရင်အကျိုးရှိမယ်အကြောင်းချုပ်ငြိမ့်လို့ရှိရင်အကျိုးချုပ်ငြိမ့်နေဆိုတဲ့အမြင်ပဲဖြစ်တယ်။အိုးအကြံပြင်းအားဖြင့်
တွေ့ဓမ္မစကြာမှာဟောတာတွေ့မိဘိခွေအန္တပပစီတေနာနာသိဝိတ္တပါဆိုကာမတုခံလိကနိယောကကာမချမ်းသာကိုခံစားဖို့အထုတ်ခြင်း ਨੇ ခန္ဓာကိုယ်ပြမနှံ့နေအောင်နှိစ္စခြင်းဆိုတဲ့အဲ့ဒီအစွန်နှစ်ဖက်လို့အဲ့ဒါတော့ခြင်းစင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအစွန်နှစ်ခုအဲ့ဒီနှစ်ခုကိုလွတ်အောင်ရှောင်ပြီးတော့တရားဟောတာနောက်တနည်းကမစ္စည်းမအလယ်လံကြောင့်ကဟောပြောတယ်ဆိုတာတတတဝါရနဲ့ဥစေတဝါရဒီနှစ်ခုကြားကိုဘယ်ဘက်မှမရောက်အောင်မြတ်စွာဘုရားအလယ်လံကနေဟောတာဖြစ်တယ်အဲ့ဒီနေရာမှာဟိုအလွန်သိမ့်မွေးသည့်အတွက်ကြောင့်တတိယနှစ်ခုအစွန်တတိယအယူဝါဒနှစ်ခုပဲမရောက်ဖို့ကသိအရေးကြီးတယ်ဝိပဿနာတရားအထုတ်ပြီဆိုရင်အဲ့ဒီအစွန်ဘက်အစွန်တစ်ဖက်ကိုရှောင်းနိုင်ဖို့ဥဒ္ဓမအရေးကြီးတယ်ပေါ့။နော်စွန်နှစ်ခုပရိသတ်တို့ဥပဟောတာအဲ့ဒီတတ္တတနဲ့ဥစေတာအစွန်နှစ်ခုရှောင်းပြီးတော့ဟောတာပဲ။အဲ့တော့ပရိသတ်တို့ဥပရဲ့အခြေခံသိဖို့ရတော့အကြောင်းတရားရှိရင်ကျိုးတရားရှိတယ်။အကြောင်းတရားမရှိရင်ကျိုးတရားမရှိတော့ဘူး။အကြောင်းဖြစ်လို့အကျိုးဖြစ်ရတယ်။အကြောင်းမဖြစ်ရင်အကျိုးတရားမဖြစ်တော့ဘူးဆိုတဲ့။ဒါပရိသတ်တို့ဥပယ်မြင်မယ်။ဣမတမိန်တတိဣဒံဟောတိ။အကြောင်းတရားဒါရှိရင်ဒါရှိမယ်။ဆိုလိုတာကဒီတမန်နဲ့စကလုံးနဲ့သုံးသွားတာ။ဣမတမိန်ဣအယတိလို့ပဲမြတ်စွာဘုရားရည်ညွှန်းပြီးတော့ဒါရှိရင်ဒါရှိတယ်ဒီလိုဒါရှိရင်ဒါဖြစ်မယ်ဒါမရှိရင်ဒါမဖြစ်ဘူးသူတို့ဆိုတာဣမတမိတတိဣဒံဟောတိဣဒံဥပ္ပစ္စတိဣမတမိအာတတိဣဒံနာဥပ္ပစ္စတိဒါရှိလို့ရှိရင်ဒါဖြစ်ရင်ဟိုကဖြစ်မယ်ဒါမဖြစ်ရင်ဟိုကမဖြစ်ဘူးအကြောင်းနဲ့အကျိုးဆက်ဆက်နေဘူးနောက်တစ်ခုကဣမတဥပ္ပါဒာဣဒံဥပ္ပစ္စတိဣမတနိရောဓာဣဒံနိရောစတိလေးချောင်းလေးလိုင်းရှိတဲ့ဒီစကားလေးကဒါပရိသတ်ဥပ္ပါဒ်ကိုရည်ညွှန်းတာဖြစ်တယ်ပေါ့ဒါလေးကလည်းမှတ်သားဖို့မတမကောင်းနဲ့ဘုရားဘာသာရဲ့ဒါအနှစ်သာရပဲဣမတမိတတိဣဒံဟောတိဣမတမိအတတိဣဒံနာဟောတိဣမတဥပ္ပါဒာဣဒံဥပ္ပစ္စတိဣမတနိရောဓာဣဒံနိရောစတိဒီလေးချောင်းဒီလေးချောင်းကပရိသတ်သောဥပ္ပကိုရည်ညွှန်းထားတဲ့အချက်လေးချက်ပဲအနုလောမပရိသတ်သောဥပ္ပါဒာနဲ့ပဋိလောမပရိသတ်သောဥပ္ပါဒာအဲ့ဒါကိုရည်ညွှန်းထားတာအဲ့တော့သတ္တဝါရဆိုတာဘုရားဘာသာတွေအတွက်အလွန်နီးလို့ထာဝရရှောင်းနိုင်ဖို့အမြင်အားဖြင့်ရှောင်းနိုင်ဖို့အမတ္တမအရေးကြီးတယ်အလွန်နဲ့သိမ့်မွေးတယ်ပေါ့ဒါကအလွန်နဲ့သိမ့်မွေးတယ်ဒီဝိသုဒ္ဓိမတ်မှာဆိုထားတဲ့စကားအတိုင်းပြောမယ်ဆိုလို့ရှိရင်ရှုံးနာမတပါတတ္တဝါဆိုတာမရှိဘူးလူဆိုတာမရှိဘူး၊နတ်ဆိုတာမရှိဘူး၊ပြမဆိုတာမရှိဘူး။ဘာတတဝါမှမရှိဘူး။ရှုံးနံသာရှိတဲ့တတဝါမရှိဘူးဆိုတဲ့အမြင်ကိုမြင်မှုလို့လေ။အဲ့ဒါမမြင်မဲနဲ့တတဝါဆိုတာကိုလက်ခံလိုက်တာနဲ့တပြိုင်နက်။တတတပဲရောက်ချင်းရောက်သွားမယ်။တတတပဲရင်လည်းရောက်သွားနိုင်တယ်။ဥစေတပဲရင်လည်းရောက်တယ်။ဒါလုံဝရှောင်လဲလို့မရဘူး။တစ်ဖက်ဖက်ရောက်သွားပြီ။လုံဝကိုတော်ဝါဆိုတာကိုလုံးဝပြောင်းမှာတော်ဝါရှိတယ်လို့ခံယူလိုက်တာနဲ့တပြိုင်တည်းသတ္တတပဲရောက်သွားတယ်အဲ့ဒီတော်ဝါဟာမြဲတယ်လို့ထင်လိုက်တာနဲ့သတ္တတပဲရောက်သွားတယ်အဲ့ဒီတတဝါသိပြီးတဲ့နောက်ချုပ်ငိမ့်သွားတယ်လို့ယူဆတာနဲ့ဥစေတာဖြစ်သွားတယ်အဲ့ဒီနှစ်ခုကလုံးဝရှောင်လဲလို့မရဘူးတစ်ခုခုပဲရောက်သွားမယ်ဒါကြောင့်မို့သတ္တဝါရနဲ့ဥစေတဝါရဒီအစွန်းနှစ်ခုလွတ်ဖို့ရအတွက်ပရိသတ်သောဥပ္ပတ်ကို
နှလုံးသွင်းဆင်ញင်မှုလိုအပ်တယ်ပေါ့အဲ့ဒါမဆင်ញင်နိုင်လို့ရှိရင်သတ္တရာဥစေရတခုမှမလွတ်နိုင်မလွတ်နိုင်ဘုရားဝါဒရေးကြတော့ဘာချောင်းသတ္တရာဝါဒပဲလဲသွားရတယ်ဆိုဘုရားဝါဒရေးနာယူမှန်တာတယ်မြတ်စွာဘုရားကိုယ်တိုင်ကလည်းဟောလို့ရှိတယ်ဘုရားဝါဒရေးရဲ့စာတကစတိုရီတွေကသတ္တဝါရဘက်ကိုဥလဲ့ပေးနေတယ်လို့ဖြစ်တယ်ပေါ့။ဘာဖြစ်လို့ရောဆိုတော့စာတကစတိုရီတွေမှာဤကုံချုပ်ရင်ညဆော့ပြားကဘယ်လိုဟောတော့ဆိုရင်ငါအရင်နှုန်းကသူဗေဒဖြစ်စဉ်အခါကာလတုန်းကတိပင်္ဂရာမြတ်စွာဘုရားထံပြတိခံခဲ့တယ်လို့ဒီလိုဟောမျိုးဒီမိမင်းသားဆိုတာငါကိုယ်တိုင်ဖြစ်ခဲ့တယ်ဆို။တော့အဲ့ဒါတွေကြည့်လို့ရှိရင်သူမိရဘွားကနေကောရမဘုရားဖြစ်လာတယ်။ဒီမိမင်းသားဘွားကနေပြီးတော့ကောရမဘုရားဖြစ်လာတယ်ဆို။လူရည်ရဲ့ကောင်းထဲမှာဘာဆွဲလန်းသွားတော့ဆိုတာမြဲတယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်။ဒါကိုတိတိချာချာဝိပဿနာဉာဏ်မြင့်နဲ့မရှုနိုင်ဘူးဆိုရင်သတ္တရဝါဒဖြစ်သွားပြီ။ဘဝတန်တရားကိုယုံကြည်လက်ခံတဲ့ဘုရားဘာသာရေးအနေနဲ့သတ္တရဝါဒဖြစ်ဖို့ဝတ္တမလိုရတယ်။သတ္တရပဲလဲသွားနိုင်။အဲ့တော့သတ္တရကိုရှောင်မိုးရအတွက်ကတော့ဘာနဲ့ရှောင်ရမလဲလို့ဆိုရင်အကြောင်းနဲ့အကျိုးကိုနားလည်အောင်စဉ်ညင်သုံးသပ်ခြင်းဖြင့်သာလဲရှောင်ရလို့ရတယ်။တရားဆိုတာကိုလက်မခံပဲနဲ့ရှုံးတဲ့မျိုးသားရှိတယ်။ဒါဘုပရိသတ်တို့ဥပမာမြတ်စွာဘုရားကဟောတာဤကုံချုပ်တာကြည့်လေ။ဧဝမေတ္တကေဝလတ္တထုတ်ခက်ခန္ဓာတ္တမှုရောဟောတိ။ကေဝလထုတ်ခက်ခန္ဓာဆိုကေဝလဆိုတာကေဝလတ္တထုတ်ခက်ခန္ဓာထုတ်ခက်ခန္ဓာဆိုတာဆင်းရဲအဆုကေဝလဆိုတာတသက်တရားမပါဘူး။ရှုံဏဆိုတဲ့ဒုက္ခအစုဖြစ်ပေါ်လာခြင်းလို့ဒီလိုဟောတာ။တော့ဒီတည်းမှာငါဖြစ်တာလည်းမပါဘူး၊သူဖြစ်တာလည်းမပါဘူး။တရားဖြစ်တယ်လို့ပြောတာလည်းမဟုတ်ဘူး။သို့တော့မလွယ်မကင်းတာလို့သမှုရသမှုတိသစ္စာပိုင်းမှာဆိုလို့ရှိရင်ငါသည်အတိတ်တုန်းကဘာဖြစ်ခဲ့တယ်။ငါငါစေစတ်တွေမှာစပ်ပေါင်းလိုက်တဲ့အခါကျတော့နော်။သေရိဝတ်ဆတ်ဆိုလို့ရှိရင်ရွှေကုန်သည့်ဘဝကငါဟာအဲ့ဒီတော့ပညာရှိရွယ်ကုန်သည်ဖြစ်ခဲ့တယ်။လောဘကြီးတဲ့ရွယ်ကုန်သည်ကဒေဝရဖြစ်ခဲ့တယ်ဆို။အဲ့ဒါတွေကသတ္တရဝါရဘက်ကိုရောက်စီတယ်ပေါ့။ဒါအဲ့ဒီလိုမပြောလို့လည်းမဖြစ်ဘူး။အပြောနေနေရတော့ပြောရမှာပဲ။နော်။အဲ့ဒီအပြောနဲ့အသိဆိုတာမတူတတ်ဘူး။ယန္တာပုဂ္ဂိုလ်တွေကလည်းပဲဒါဘသူသင်္ကန်းတော့ဆိုငါသင်္ကန်းလို့ပြောတာဒါဘသူတပိတ်တုံးဆိုငါတပိတ်လို့ပြောမှာရုံဏရဲ့တပိတ်လို့ပြောလို့မရတာခန္ဓာရဲ့တပိတ်လို့ပြောလို့မရဘူးလေတိပ္ပစီကဘသူပစ္စည်းတုံးဆိုအော်ရှင်သာရိပုတ္တရာရဲ့ပစ္စည်းတိတပိတ်ကဘသူတပိတ်တုံးရှင်အနန္ဒာရဲ့တပိတ်အဲ့လိုတော့ပြောဒါသမုဒ္ဓိသစ္စာပိုင်းကပြောတာအဲ့သမုဒိသစ္စာကိုအမှန်တရားအဖြစ်ယူလိုက်တာနဲ့တပြိုင်နဲ့သတ္တရာဥစေတာတခုပဲရောက်သွားတော့တာပဲ။နော်အဲ့ဒါလွတ်အောင်ပြိဿတောဘကုံနှလုံးသွင်းဆင်ញင်နိုင်မှလွတ်သွားမှာဖြစ်တယ်။ဒါမို့ကိစ္ဆနခွတ်တ္တတုတ်မှာကိစ္ဆနခွတ်တ္တဆိုတဲ့ယဟန်ကမြတ်စွာဘုရားကိုမေးလျှောက်တယ်သမ္မာဒိဋ္ဌိမှန်သောအမြင်လို့ဆိုနေကြပါတယ်တဲ့ဘယ်လိုအတိုင်းအတာနဲ့မြင်မှသမ္မာဒိဋ္ဌိဖြစ်ပါလဲသူမိကုန်းနေရခိစ္ဆနကုတ္တသုံးမှာတဲ့မိတာအဲ့ဒီမှာမြတ်စွာဘုရားဖြေပုံကဘာဖြေတော့ဆိုတော့ဒွိုင်းနေတိတော်ခေါ်ခိစ္ဆနလောကရေပုံရေနာတယ်လောကဆိုတာတတ္တလောကကိုပြောတာလူတွေနတ်တွေပြမာတွေတတ္တလောကကြီးဟာတဲ့အတွေးအမြင်နှစ်ခုပေါ်မှာမိတိပြီးတော့နေကြတယ်သ
တတလောကကြီးကအမြင့်နှမျိုးရှိနေကြတယ်လို့ပြောတာဒွါယနေတိတော်အမြင့်နှမျိုးပေါ်မှာယက်တည်နေကြတယ်မတူညီတဲ့အမြင့်နှမျိုးပေါ်မှာတမျိုးမျိုးပေါ်မှာယက်တည်နေတယ်ဘာလဲလို့ဆိုရင်အဋ္ဌိတာဆိုနဋ္ဌိတာအဋ္ဌိတာဆိုတာသာဝရရှိနေခြင်းနဋ္ဌိတာဆိုတာသာဝရချုပ်ငိမ့်သွားခြင်းသာဝရရှိနေခြင်းဆိုတာတတ္တတသာဝရချုပ်ငိမ့်သွားခြင်းဆိုတာဥစေရအဲ့ဒါကိုတဘာဝတရားကိုတဘာဝတရားတိုင်းထားလိုက်မှလုကင်းနေသွားတဘာဝတရားတိုင်းမြင်နိုင်မှလုကင်းနေအဲ့ဒါကိုတတဝါလို့သွားပြီးတော့တွေးလိုက်တာနဲ့တပြိုင်တည်းဒီနှစ်ခုတစ်ခုတည်းညှိသွားပြီတတဝါကိုလက်ခံလိုက်တာနဲ့တပြိုင်တည်းဒီနှစ်ခုကညှိသွားပြီတဘာဝတရားတသက်သာဖြစ်တယ်ဆိုမှလွတ်နိုင်တယ်ပေါ့ရှုံ့နံတသက်သာလို့ဆိုတာလက်ခံမှဖြစ်နိုင်တယ်ရှုံ့နံမဟုတ်ပဲနဲ့ရုပ်နံနဲ့မှတတဝါထည့်လိုက်တာနဲ့တပြိုင်တည်းဒီနှစ်ခုတစ်ခုနဲ့ညှိသွားပြီအဲ့လိုဆိုလို့ညီးသွားတာနဲ့ဘာဖြစ်တုံးသတ္တဝါရသမားကဘဝညီးငွေဖို့တရားဟောတဲ့အခါမှာကြောက်တယ်ဆိုတော့ဘုရားဗသာရိနိဗ္ဗာန်ကိုဆုတောင်းမဲ့အေးလားအခုနိဗ္ဗာန်သွားရအောင်ဆိုရင်တော့စဉ်းစားနေကြအောင်ပါပဲဘဝအပေါ်မှာတွေ့တာတဲ့တဏှာကကြီးတယ်လေချက်ချင်းညီးသွားရမယ်ဆိုရင်စဉ်းစားအောင်ပါပဲပါနဲ့သွားတွေ့တာတော့ဆိုငါမဖြစ်တော့ဘူးလားဆိုငါဆိုတဲ့အတွေးလေးနဲ့တွေးလိုက်တဲ့အခါကျတော့သူကြောက်သွားတယ်ဘုရားဘာသာရေးဆိုတီတီဘဝရှိတို့တဲ့ငူသတ္တဝါရလက်ခံထားတဲ့ပုဂ္ဂိုလ်ကတရားအနေနဲ့စဉ်းစားလိုက်တာနဲ့တပြိုင်တည်းကြောက်တယ်နိဗ္ဗာန်ဆိုတာကိုကြောက်သွားတယ်သာဝရချုပ်ငိမ့်သွားတယ်ဆိုတာကြောက်တယ်တခါဩစေရတမားရေကြတော့သူကဘဝမရှိတာကိုကျင့်တဲ့ဝိဘဝတဏှာသူတို့မှရှိတယ်အဲ့တော့သူတို့ကြတော့ဖေးရမမမြဲဘူးဆိုတဲ့ခံယူချက်ကတစ်ခုသိသွားရင်နောက်တစ်ပါးမှမဖြစ်တော့ဘူးဆိုတဲ့မှားရွေးတဲ့အမြင်ကတစ်ခုအကြောင်းရှိနေရတဲ့အတိုင်းမဖြစ်ဘူးလို့ယူဆတာကမှားရွေးနေတာဖြစ်တယ်ပြောရမှာကတော့အကြောင်းရှိနေသေးရင်ဖြစ်အောင်ပဲအကြောင်းချုပ်ငိမ့်သွားရင်မဖြစ်တော့ဘူးဒါမှအမှန်ရ။သူကအကြောင်းကိုထည့်မတွင်မစင်သာတော့ဘူး။ငါသိရင်နောက်ထပ်ပြန်မမွေးတော့ဘူး။ဘဝဆိုတာတစ်ခါပဲသိပြီးတာပဲဆိုတဲ့အမျိုးကြတော့သူကသဘာဝတရားကိုကြောသွားတာဖြစ်တယ်။လွန်သွားပြန်တယ်သူကြတော့။ဥစေရတမရတန်တတသဘာကဘဝချုပ်ငိမ့်မှုဟောရင်ဆိုရင်သူကကြောက်တယ်။ဥစေရသဘာကြတော့စနစ်တကျဘဝချုပ်ငိမ့်မှုဆိုတဲ့အားကြတော့သူကတရားမကျင့်မနဲ့အလို့လျောက်ချုပ်ငိမ့်သွားတဲ့သဘောမျိုးကိုယူဆသည့်အတွက်ကြောင့်သဘာဝတဲ့ကျော်လွန်သွားပြန်တဲ့သူကြတော့အဲ့တော့လမ်းမှမော်မရောက်နိုင်ဘူး။နောက်နှုတ်စလုံးကလမ်းချော်သွားတယ်။လမ်းချော်သွားတယ်အဲ့ဒါကြောင့်မြတ်စွာဘုရားပဋိစ္စသမုပ္ပါဟောတဲ့အခါမှာခိစ္ဆနာကုတ္တရဟန်းကိုမစ္ဆေနာတမန်တိသိတိတဲ့အလေလံကနေငါဟောမယ်အဋ္ဌိတာလည်းမဟုတ်ဘူးနဋ္ဌိတာလည်းမဟုတ်ဘူးနော်သာဝရဖြစ်သာဝရဖြစ်နေတယ်ဆိုတာမဟုတ်ဘူးဘာလို့လို့ဆိုရင်အကြောင်းချုပ်ရင်ချုပ်တယ်အကြောင်းချုပ်တဲ့အခါချုပ်တာကိုကြည့်ပြီးသာဝရတည်မြဲတယ်ဆိုတာမဟုတ်ဘူးနောက်သာဝရရှိနေတယ်ဆိုတော့တသတာလည်းမဟုတ်ဘူး။ဘာကြောင့်လဲ။အကြောင်းချုပ်ရင်ချုပ်လို့ချုပ်တာကိုကြည့်လိုက်လို့ရှိရင်ဘာမဲ့ပဋိစ္စသမုပ္ပါမှာချုပ်တာတွေကိုပြလိုက်လို့ရှိရင်သာဝရရှိနေတယ်ဆိုတာမဟုတ်ဘူး။ချုပ်တယ်။ချုပ်ငိမ့်တယ်။ပဋိစ္စသမုပ္ပါမှာပฏิလောမပฏิစ္စသမုပ္ပါကတသတာဝါရကိုဖယ်တာပဲ။နော်အနုလောမပฏิစ္စသမုပ္ပါအဲ့တော့လူလုံးမပြုဆက်သောဘတ်ဆိုတာအဖြစ်ကိုပြောတာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနောက်ဆုံးမှာ
เอวามิตตะเกวลันตะโดกะกันตะตมุเรยอหอติอาจารย์ชื่อโจริผุผิดนี่เลยสร้าโอจิรตัตตะวาระเอาแผ่ไล่ดาเวดาเมนชุ่งยิ้งตัวเลยสร้าไม่หอบผู้อาจารย์ชื่อโจริผิดนี่ดาถ้าตัตตะวาระตมะโกอนุโลมปริสัตโตปะเนี่ยตู้อมิมันยะสิเลยตะคะปฏิโลมปริสัตโตปะจารอบาเปียวอ๋ออุสิระวาระตมะโกอมิมันยะสิเลยအကြောင်းရှိနေလို့ရှိရင်ဖြစ်နေဥမှာဖြစ်သည့်အတွက်ကြောင့်အနုလောမပရိစ္ဆသောဥပကအုတ်စေရဝါရသမားကိုအမြင့်မှန်ရစေတယ်ပဋိလောမပရိစ္ဆသောဥပကကျတော့ तू ကမဖြစ်တဲ့အပိုင်းကိုပြောတာအကြောင်းမဖြစ်ရင်အကျိုးတွေမဖြစ်တော့ဘူးအဝိဇ္ဇာယတွေးဝအတိတဝိရာကနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တယ်သင်္ခါရချုပ်ရင်ဝိညာဏချုပ်တယ်ဝိညာဏချုပ်ရင်နမရူပချုပ်တယ်နောက်ဆုံးမှာဧဝမေတ္တကေဝရတ္တဒုက္ခခဏတ္တနိရောဓောဒုက္ခအစုချုပ်တယ်လို့အဲ့ဒီဟာကချုပ်တာတွေကိုပြသည့်အတွက်ကြောင့်သာဝရမြဲတယ်ဆိုတဲ့တတ္တရာဝါရီကိုတတိပေးလိုက်တာပဲမင်းထင်နေတာမဟုတ်ဘူးအကြောင်းချုပ်လို့ရှိရင်ချုပ်ကိုချုပ်တယ်သာဝရမြဲတယ်ဆိုတာမဟုတ်ဘူးအဲ့တော့အချင်းညုတ်မှတ်မယ်ဆိုလို့ရှိရင်အဖြစ်ကိုပြောတဲ့အနုလောမပရိစ္ဆသောဥပတိဥစေရဝါရရဲ့အယူဆကိုပဲ့ဖဲရှာတာပဲဖြစ်တယ်အချုပ်ကိုဖော်ပြတဲ့ချုပ်ငိမ့်မှုကိုဖော်ပြတဲ့ပဋိလောမပရိစ္ဆသောဥပတရားဒေသနာတိတတ္တဝါရီကိုလမ်းမှန်ကိုရောက်စေတယ်သူဆိုလို့လေเนาะအရကိစ္စနာကိုတတ်တော့ပါမြတ်စွာဘုရားအဲ့လိုရှင်းပြတာတမ္မဋ္ဌိဌိဆိုတာအဲ့တော့ဒီဈာတဲ့ကသွားမှသူကတမ္မဋ္ဌိဌိဖြစ်မှာအဲ့တော့ဈာတဲ့ကဆိုတာတရားဆိုတဲ့အယူဆအရင်ဖယ်ရမယ်တရားဆိုတာမရှိဘူးယုံနဲ့နာမည်ရှိတယ်အဲ့ဒီယုံနံသည်အကြောင်းရှိရင်ဖြစ်မယ်အကြောင်းချုပ်ရင်ချုပ်မယ်အဲ့တော့အကြောင်းရှိရင်ဖြစ်တယ်လို့ဆိုသဖြင့်ဥစေတာမဟုတ်ဘူးအကြောင်းချုပ်ရင်ချုပ်တယ်လို့ဆိုသဖြင့်တတ္တတမဟုတ်ဘူးဆိုတာဒီနှစ်ခုဖယ်တာပဲเนาะအဓိကအဲ့ဒီနှစ်ခုအဲ့တော့ဘုရားဗုဒ္ဓရိနဲ့အလွန်နီးတဲ့တတ္တတဝါရကမြတ်စွာဘုရားလက်ထက်တုန်းကတာတိဆိုတဲ့ယဟန်ကတတ္တတဝါရကို gain ဆွဲပြီးတော့ပြောခဲ့တယ်မြတ်စွာဘုရားရှင်းပြတာတောင်သူလက်မခံနိုင်လောက်ဖြစ်သွားတယ်အဲ့တော့ဘုရားရှိတုန်းမှာပဲတတ္တရဝါရပေါ်နေတယ်။ယဟန်တန်ကရိအုတ်စုထဲမှာတတ္တရဝါရပေါ်တယ်။တတိယဟန်ကစာတော့မတက်ဘူး။အပြီးတော့မှမတက်ဘူး။ဒါပေမဲ့လို့သူကစာတကပါဏကစတိုရီတွေကိုစိတ်ဝင်စားတယ်။စာကြောင်းတွေနားထောင်တယ်။အဲ့စာကြောင်းတွေနားထောင်မှများတော့ဘာဖြစ်တူ။နော်ရှိရခင်တို့ကဟိုဘွားတို့ကသူမိတာရဲ့အသည့်ဆိုတာငါဖြစ်ခဲ့တယ်ဆိုတဲ့ဆက်ပေါင်းတမိမင်းဆိုတာငါဖျားဖြစ်ခဲ့တယ်ဆိုဆက်ပေါင်းအဲ့ဒါတွေကိုကြည့်ပြီးတော့သူကရဲတယ်ဆိုတဲ့အယူဆတစ်ခုသူမှပေါ်လာတယ်အဲ့တော့ယုံနဲ့နံနှမျိုးရှိတဲ့ထင်မယ်ရုပ်ခန္ဓာကိုကြီးမမြဲတာတော့လူတိုင်းကမျက်စိမြင်နေကြတယ်မျက်စိနဲ့မြင်လို့ရတယ်ပေါ့ဘာလို့လို့ဆိုရင်လူတွေရဲ့ physical body ကြီးကမြေမြုပ်တင်းကျွံပြစ်ကြတာအဲ့တော့ရုပ်ဟာမမြဲဘူးဆိုသိတယ်ဘယ်နေရာမှာသွားပြီးတော့ညှိနေတော့ဆိုတော့ဝိညာဉ်ဆိုတဲ့ဝိညာဉ်ကောင်းလိပ်ပြကောင်းဆိုတဲ့လူရဲ့စိတ်စိတ်နဲ့ပတ်သက်ပြီးတော့နန္တရားနဲ့ပတ်သက်ပြီးတော့တတ္တရဖြစ်နေတတ်တယ်။အဲ့တော့တာတိယဟန်ရဲ့တတ္တရဝါရကအဲ့ဒါနဲ့ပတ်သက်တာသူက။နော်။ရုပ်ကဏ္ဍကြီးမမြဲတာသူသိတယ်။နန္တရားလေးကြတော့စိတ်လေးကတော့သူကရှိနေတယ်လို့သူကယူဆတယ်။အဲ့ဒါကိုသူကရဟန်းတန်ခါလေးရဲ့ကြားမှာသူကပြောတော့ဆိုတတိဝိဒံဝိညာဏံတန္တဝတိတန္တရတိအနိညာနဲ့သူပြောတဲ့စကားလေးက
Tadi witan winyanan tanda wadi. Ti winyi ha. Tepua ni tepua. Pi ni dah. Ti buaga ni. Awa utwara. Tantara di. Tanda yare ma tu weh leban ni dah. Syokan haji karo. Bishop jenai yare. Bim yutin yubra yare. Tapi medu. Winyi sure. Ati sik dia. Tiwa ti tuan ye. Nau wap sepian. Winzare sura segala uni lupa. Tuan nau buat piam sepian. Winyenga winzare sura. Ra winyana sura ra seku piora. Ti seku piora. Ero luria. Syaune pate biro ro shine piata dolebe. Nandiyane pate deka jaro. Mamiyadi idra jau. Cili betul winyen. Pemari kata di winyin sudah segala lungu tau biro. Winyin ngak tratuare. Winyin ngak piang win sare. Dulu yu sare pisenare. Eri winyin ngube ada sudah tau nede tau nabe. Di winyin ngubiora be. Ongsi ramah rata majaro winyin ngube biyo yuk ngube biyo lera. Syukana kujia tilu sim yuk bila yara suro. Osira wara damaga seko kim sai fu yodiyao ba kim sai de. Shoko ba tu chi biro. Mamiyehu osira teyen biyo sora yobayin sayane patete po tu. Tu mamiyehare nani nene patete po tu. Edo. Tadi yahanye tatada wara ga arounso. Tu ga yanda ngari jama tu biore. Tadi widan winyana tanda wadi. Tadi wa idan winyana. Hori winyin meh. Ti wa mapsin ni re. Ti winyin ni ha. Tandi arema tuwe dewaga ni dewa toa ni re. Tandi arema le ni re. Aninya da chama hofu. Kruti dhavi narva yaudara di sik. Winyin ni weh. Ti winyin di. Ti winyin di binne, tanda yare ma dewa ga ni dewa tuare, pawa turu ma lepat ni re, te chaha ga lepata ma bu winyan lepata. Ta, tadi yahanga relu, swelan ni re, tu se de ma da, ati yu thara tuwa, hoti, ati yu thara. Ero buru pada miyansu ga lewe, Sekalu mahu benar, tambah biomen solusian. Eri beku pula leher sura nisan ni, no nisan ni. Wenyen kau lebiaru, luwen zareru, tiada wenyen ha ini mo imo am semu sura diru, no buah sura diru. Tadra wara beku, atoku nisan. Wibadana dia amto fuhu. Wibadana amyam shivu surushin. Takaya tatada waripshita. Podantara nankhisamidu suvimedu. Timya sabiyaya. Mishima wati alene hore parisadu upadaswa. Medamati muidhi drajao. Takhuve ledware. Nyadwabshin tatada ve ledware. Purabadariya. Tatada ne nisane. No? Nisade. Ero piyawang lupu sura jara vipadana diya atoga mawe. Vipadana niya miyene miyena visu ma tatada swa piyawma. Ero lusura miyasa piyaka du ko mire. Mimbyore winyin sa peha le. Tinshao mimbyore winyin sa peha le. Kadamantang tadi winyana. Tanda yang ramah lipat ni deh sura, wenyi sura membahu biarane, pehau biara rumso, pehau tu asal. Wayang pandi wedo wedi yor. Sega biosi dade ya, no, wedo sega biara de, wedi yor kansa dade, sega biara sura karaka, wedi yor sura wedeka. Soluraga karaka ne wiraka. Pyulotu ne khanzadu. Tu soluyen wato wiriyo.
Dadara, dadara, kalayana, kalayana, babakana, kamana, wipaka, bidita, widedi. Toto bomuama, kulode, kandiari, echu, kansare, wideka. Era pulo tu ne, kansadu. Padua pulo da, oh, di winya pulo, kansara, padure, di winya, we kansare. Tatu, you, sir. Hello, beauty. Tangale. ด้วยมาเสียอย่าให้สิได้ดิญาติญาติญาติก็ติติชาๆโหสิญญ์ต้องตัดหมู่ไม่สิผู้ส่วนเนี่ยอ่อยันเลยอ่ะปิรุตุเนี่ยขันษาตุยอยๆนี่สิ้นซะเลยดีกว่ากุตุลงเนี่ยนมัวจ้ะรอลูกกว่ามาฉันตายะฉันตาขันษาเนาะชีกว่าตรงอ่ะฐานะก้าวหมู่ลงลูกกูกว่ามาตะทิผิดเลยสวยสัตว์ลั้นเนี่ยละสิได้ดิ ကောင်းတာလှုပ်လို့ကောင်းတဲ့ဘဝရောက်တယ်ဆိုတာအဲ့ဒါကောင်းတာလှုပ်လို့ကောင်းတဲ့ဘဝရောက်တယ်ဒီလိုကတော့လူဆိုးဆိုးတာတွေမကောင်းတာတွေလှုပ်ခဲ့လို့သူကငရဲ့ကြတယ်ဆိုတော့အဲ့ဒီနေရာမှာလှုပ်တာဘာတူလဲလူဖြစ်တာဘာတူလဲချမ်းသာဒုက္ခခံစားတာဘာတူလဲမကောင်းတာလှုပ်တာကဘာတူလဲခံစားမကောင်းတာလှုပ်လို့ငရဲ့ဘုံမှာဒုက္ခခံရတာဘာတူလဲ ไอ้นี่เนี่ยมาปุ๊กกูဆိုတာကိုตั้วต่วยလိုက်ရင်ตรวาဆိုတာตั้วต่วยလိုက်လို့ရှင်ဒါตตตวาระဖြစ်သွားပြီအဲသူကအလုံးကိုတိမ်မွေးတယ်တရားတော့ဒီတရားတော့ကလွယ်လွယ်နဲ့တော့ဒီလမ်းစဉ်ကိုရှောင်လွဲဖို့မလွယ်ဘူးဘာလို့လဲဆိုတော့အပြောမှာဒီတိုင်းပဲပြောနေအတိတ်ဘဝတော့ငါသူမကောင်းတာလို့ခုဒုက္ခတွေခံနေရတယ် အတိတ်ဘဝတော့ငါအခုသူကောင်းမှုတွေလုပ်လို့ခုသူချမ်းသာဒုက္ခရရနေတယ်ဆိုလုံသူခံစားသူဒီနှစ်ခုတွေ့နေတယ်အဲ့တော့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာလုံသူဆိုတာမရှိဘူးခံစားသူကလည်းမရှိဘူးလုံသူဆိုတာအကြောင်းတရားဖြစ်မှုကိုသာလုံသူတို့ခေါ်တာခံစားသူဆိုတာအကျိုးပေါ်တာကိုပဲခံစားတယ်လို့ပြောတာလို့အဲ့ဒါလို့ကိုမြင်နိုင်မှထိစက်လိုင်းကလွတ်မှာ ထီကွင်အပ်တော့အဲ့တော့တရဝါဆိုတာကိုမဟုတ်တော့ပဲနဲ့ပြုလို့သူဆိုတာမရှိဘူးเนาะကမ္မတကာရကောနတ္ထိဝိပါကတ္တသဝိရကောကမ္မတကာရကောကံတရားကိုပြုလို့သူဆိုတာနတ္ထိမရှိဘူးဝိပါကတ္တသဝိရကောအကျိုးတရားကိုခံစားသူဆိုတာလည်းမရှိဘူးတုဒ္ဒတာမှာပေါ်တန်ဒီအကြောင်းတရားနဲ့အကျိုးတရားတသက်တာလည်းဖြစ်တယ် ဟောဒီမြင်မြင်မို့ရအမှန်တမ်းခဲနေတာလွယ်လွယ်လေးနဲ့တော့မမြင်နိုင်ဘူးတရားเนาะအဲ့ဒါကိုမြတ်စွာဘုရားရှင်းပြတာရှင်းပြမှာမြတ်စွာဘုရားရှင်းပြတဲ့အခါတော့ဒီတသဒ္ဒနာမဟုတ်ဘူးဆိုတာကိုသိလာတယ်။ဒါတိယံကအဲ့ဒီတိုင်းပဲเนาะလှုပ်သူဘယ်သူကလှုပ်တော့ဒီစိတ်ကပဲဒီနန္တရားတွေကြောင့်လှုပ်တယ်။ကောင်းတာလှုပ်တယ်မကောင်းတာလှုပ်တယ်။ ကောင်းတာလုံးလို့ကောင်းတာခံစားရတယ်မကောင်းတာလုံးလို့မကောင်းတဲ့စင်ဒုက္ခခံစားရတယ်အဲ့ဒါကိုရွာရံပန်းတိဝတော်ဝိရိယောရှင်းပြရတယ်စကားပြောတတ်ပြီးတော့ခံစားတတ်တဲ့ပုဂ္ဂိုလ်ပါတဲ့တတရတတရကလျာဏပါပကဏံတမနာကလျာဏပါပကဏံကမ္မနာဝိပါကံပဋိသင်ဝေတိအဲ့ဒီဝိညာဉ်ဟာထို့သို့ဘဝမှာ ကုသိုလ်ကံရဲ့အကျိုးအကုသိုလ်ကံရဲ့အကျိုးတွေကိုသူပဲခံစားတာသူပဲလုပ်တယ်သူပဲခံစားတယ်ဒါဖျားဟောတဲ့အခါမှာလည်းပဲရှိတယ်လေကမ္မတကာဘိက္ခူတတ္တာကမ္မတာရာကမ္မယောနိကံကိုလုံးထကိုခံရတဲ့ဆိုတဲ့စကားလည်းရှိတယ်အဲ့ဒါကိုတတ္တဝါရရှောင်လွဲဖို့ကြတော့ဝိပဿနာဉာဏ်မှာပါပဲနဲ့ရှောင်ဖို့ခက်တယ်เนาะအဲ့ဒါဝိပဿနာဉာဏ်ကလုပ်သူနဲ့ခံစားသူမရှိဘူး တို့တော့တရဝရရဲ့ယူဆဝဟာရအနေနဲ့ရှိနေတယ်ရှာဏာတွေကလည်းပြောတယ်ငါလို့ပြောတယ်เนาะငါလို့ပြောတယ်ငါဟာလို့လည်းပြောတယ်ရှာဏာပုဂ္ဂိုလ်ဒါဘာတူလဲဆိုတော့ငါဟိရှာနေချက်ညင်မယ်အရှင်ဘုရားဘာတူလဲဩငါသာရိပုတ္တရာပဲငါလို့ပြောတာပဲ
Si biar di tebe ika betul tebe itu. Ada ngah tebe. Ngah lu lebih orang, ngah lu lebih orang. Dah apa ni ni ada kau. Dah tebu di desa baik mah mana? Malah lu semua mau mana ni? Tuh. Adinya baik jare kajalu sih. Tapi mien jaro, adi tebu di desa u job siapa itu? Tanya mu, wi patenasa, madure mien mien mulur. Oh, wi sa turu caja patena mien. Padi wi dasa topa bi mien. Apa yang mien aida me? Turu biro, aduin caja mien misuin dapadi wi dalo kora. Adi padi wi dap sepo ya jaro, kaya doar. Apa yang mien aloe? Tapi di desa bayi mah boyan ni berpihon. Elok tadi ya hanya tak terdak wara tu asal deh. Di wajin liha, terbuat ni terbuat. Kubiau ni deh tercah mau pu. Wajin u tak terdak lo tu sare. Jomci deh. Ya sabi ame bayi wajin biara rongso. Cuayam bandi wado wido dadra dadra. Kansa dadai wajin u tu apihon. Pulau dadai wenyen, kanzara dadai wenyen. Di negeri biara, janari itu mah biar. Janen nanti hari itu mah biar benar di pulau tu nih kanzara tu. Pulau dadai dia nih kanzara dadai nanti ya wenyen ani pulau deh wenyen apa kanzara? Wenyen boh mana tu asal biro biar. Enak tu, nyesal dia perlu sian leh so. Nyesal dia semua. Pada isan tu bukan nang wenyana, ya sabya berop sih sih korah. Pada isan tu bukan nang wenyana. Wenyana sore siha, pada isan tu bukan nang acau si ma pelara. Acau suai bima pita, amie pini ramah pu. Amie pini ramah pu. Acau suai ma acau gu milai ma piar. Ero acau gu ma milai ma pi pu suai deh beri bar. Era gu nyasabiaga tasine, inya dera pisya nanti wenya nada tambor. Acaung kembiro wenya pshade samshu. Ero acaungu mima pshare so tawra sam hopusa ada sendal. No, dihasilu dihasiare so. Ero di wenya ni tawra si ni ram hopu di acaung dai sendu tu bolar. Acaung yang bolar asuran nyasabiasian. Umar mesuah tu, siaga tu aduh nerosin, si dah matrapu, atang surah mesiu, no, atangat, tramlaw, tu do, lene pula ime, tuhne di lai mesu, atang tramlaw, eri atang di, acangu mibiru pida, acang apa le, si menap yang si le, si di le. Lesir eh, tiada pukusir. Eri ti jantung usama sidan tualar. Era dua duri eh, wenyen sura tawarasi ni de ya mau bu, acang orang kama pilar eh ya dah pilih. Tiga senarai lagi mesui, acang yang pilih sura tu a mih pilih ni mau bu sura tiensar. Tu biara diwenye ni apa? Walung xiao tuan ni de, tanah yang mana xiao le ni de tu biara. Di sepe tu tu apa biara? Cara mana kau biar cara tuan ni Allah tu dia tu mesti, mesin dara oh no, mesin dara tu ada tu biara. Yang sebaya ini adalah bisya nanti wenye nada tamu. Acaung kembiru, wenyem sih desa, loga mampu sih, sesuatu mampu pula. Yang ini dewa bis pedesan, yang ini dewa bisian pedesa, obesiti wenyana. Di nak di niwa wenyana dewa tenchang kesiti. Ya sabya, sembiar. Acaung deku suapiru mak wenyem surap sih tar, tarap sih nama bu. Acaung tu kau suai biru, pilih dua acaung. Eri acaung tu, mi biru madu, wenyen lu korar. Sebab tu,
เนี่ยสิเนี่ยอเส้นอายุเนี่ยที่ตะคู่ซွဲပြီးတော့ဖြစ်ပေါ်လာတဲ့ဝိညာဉ်ကိုစက်ခုဝိညာဉ်လို့ခေါ်တာအဲ့တော့အဲ့ဒီနေရာလေးမှာကြည့်မျက်စိဆိုတာယုတ်တရားမျက်စိထဲမှာထင်ဟပ်လာတဲ့အစင်းဆိုတာယုတ်တရားအဲ့ဒီယုတ်နှစ်ခုပေါင်းစပ်ခြင်းဟာလက်နဲ့စီကိုပုတ်ခြင်းပဲဖြစ်တယ်เนาะအဲ့ဒီနှစ်ခုထိခိုက်ခြင်းဟာ ဝိညာဉ်ပေါ်လာခြင်းအကြောင်းပဲမျက်စိမကောင်းရင်မပေါ်ဘူးအစင်းမထင်ရင်လည်းမပေါ်ဘူးမျက်စိရဲ့အစင်းအာယုံရဲ့အဲ့ဒီနှစ်ခုဟာပေါင်းစပ်မိသွားတာ ਨੇ တပြိုင်နဲ့မြင်သိစိတ်ဆိုတာပေါ်လာတယ်အဲ့တော့မြင်သိစိတ်လို့ခေါ်တာကအကြသိစိတ်နဲ့မတူဘူးလို့ပြောတာမြင်သိစိတ်ကပြောင်းပြီးကြာသိစိတ်ဖြစ်သွားတာမဟုတ်ဘူးเนาะ ပဝိညာဉ်မှာဆိုရင်ပုံလေးစီတန်းထားတာဒီပုံကဒီအတန်ဟိုပုံကဟိုအတန်ပဲအတန်ကွဲပြားတယ်ထို့တူပဲလူတွေမှာဓာရ၆ပါးရှိနေတယ်မျက်စိနဲ့အစင်အယုံစုံလိုက်တဲ့အခါမှာဝိညာဉ်ပေါ်လာတယ်သိတယ်ဝိညာဉ်လေးပေါ်လာတယ်အဲ့ဒီဝိညာဉ်လေးက မျက်စိနဲ့ပတ်သက်တာမဟုတ်စက္ခုဝိညာဉ်လို့ခေါ်တယ်စက္ခုဝိညာဉ်သည်သောတဝိညာဉ်မဖြစ်ဘူးစက္ခုဝိညာဉ်ကတခြားအဲ့ဒီကသောတဝိညာဉ်ပဲကိုပြောင်းသွားတာမဟုတ်ဘူးစက္ခုဝိညာဉ်ကဖြစ်ပြီးပြတ်သွားတာပဲတော့သူ့အကြောင်းနဲ့သူဖြစ်ကြတာတခါနော်နာနာကောင်းနေပြိမက်ကအတန်ကြီးလာတယ်အဲ့ဒီအတန်ကနာဟုတ်လားရိုက်ခတ်တဲ့အခါမှာ ဝိညာဉ်ပေါ်လာတယ်အဲ့ဒီဝိညာဉ်ကသောတဝိညာဉ်ခုနစက္ခုဝိညာဉ်နဲ့မတူဘူးဒါကသူကအတူပေါ်ပြန်တာအဲ့ဒီကလေးကဝိညာဉ်မမြဲဘူးဆိုတာထင်ရှားရပြီနော်မျက်စိနဲ့ပတ်သက်တဲ့ဝိညာဉ်ကစက္ခုဝိညာဉ်နားနဲ့ပတ်သက်တဲ့ဝိညာဉ်ကြတော့သောတဝိညာဉ်ဒီဝိညာဉ်လေးတစ်ခုတည်းမဟုတ်ဘူးမျက်စိဘာလို့လို့ဆိုအကြောင်းကြီးမတူကြဘူး မျက်စိနဲ့ပတ်သက်တဲ့ဝိညာဉ်ကြတော့မျက်စိနဲ့အစင်အာယုံဒီနှစ်ခုကြောင့်ဖြစ်တာကြားသိတဲ့သောတဝိညာဉ်ကြတော့နားနဲ့အတန်ဖြစ်တာမတူသေးအကြောင်းမတူသေးအတွက်ကြောင့်ဒီဝိညာဉ်ကလည်းမတူဘူးလို့ဆိုလို့လေနှာခေါင်းနဲ့အနံ့ဆုံလိုက်တဲ့အခါမှာအနံ့ကိုသိတဲ့စိတ်အဲ့ဒီအနံ့ကိုသိတဲ့စိတ်ဒီပြင်းတဲ့စိတ်လည်းမဟုတ်ဘူးကြားတဲ့စိတ်လည်းမဟုတ်ဘူး သူ့အကြောင်းနဲ့သူဖြစ်လာတာဖြစ်ပြီးပြတ်သွားတာပဲဒါဝိပဿနာကြတော့အဲ့ဒါလို့မြင်ဖို့မြင်ဖို့မြင်အောင်ကြိုးစားရတာဖြစ်တယ်နောက်တစ်ခါလျှာနဲ့အရသာဆုံပြီးတဲ့အခါမှာအရသာသိတဲ့စိတ်ပေါ်တယ်အဲ့တော့လျှာရဲ့အရသာရဲ့ကဒီစိတ်ရဲ့အကြောင်းဖြစ်တယ်စိဝဝိညာဉ်စိတ်ရဲ့အကြောင်းဖြစ်တယ်အဲ့ဒီစိဝဝိညာဉ်စိတ်ဒီစက္ခုဝိညာဉ်စိတ်နဲ့လည်းမတူဘူးသောတဝိညာဉ်စိတ်လည်း
ตะจานเนี่ยสาญะลุงเนี่ยจี้ด้วยสิตะจานเนี่ยสามะกวยราสิไม่กวยดิแต่จองเนาะสาโกตะจาถิ่นพี่รอกาแฟได้แท้ตะจาโกรอสาถิ่นพี่รอเห็นน่ะแท้บาบลุรอสุชากามาตีราดาญัสิเนี่ยจี้รอไม่ตีอูตะชัวปုံตูนี่ญัสิก็อกุไม่เมอกุไม่ตีอูตัว อย่าตาก็ญัสิก็ไม่เห็นอตันก็นาก็ไม่จ๋าวโหดิอตันก็ญัสิก็ไม่จ๋าวนครก็แลอตันก็ไม่จ๋าวเลยะก็แลอตันก็ไม่ติดกูกายะก็แลเวอตันก็ไม่ติดตัวเนี่ยตัวเอ๋ดิเห็นเลยสุดาญัสิก็ไปส่องแห่ดิจ้าเลยสุดาจ้านาก็ไปส่องแห่ดิอนันต์ตีดานครก็ไปอย่าตาจ้ะรอเลยะ อธิฤทธิ์ตีดาจ้ะรอโกกายะเออตะคูเนี่ยตะคูไม่ตู่ตู่จองเนี่ยตู่ล่ะราสรอ
အကြောင်းမတူသည့်အတွက်ကြောင့်ဒီစိတ်တွေအတူတူမဟုတ်ဘူးလို့ဆိုတာသိတာလေအဲ့တော့စဉ်းစားကြည့်လေသက္ကုဝိညာဉ်စိတ်ကမြင်သည့်စိတ်ကသောတဝိညာဉ်စိတ်ဖြစ်တာမဟုတ်ဘူးခန္ဓာဝိညာဉ်စိတ်ဖြစ်တာလည်းမဟုတ်ဘူးဇီဝဝိညာဉ်စိတ်ဖြစ်တာလည်းမဟုတ်ဘူးကာယဝိညာဉ်စိတ်တာလည်းမဟုတ်ဘူးနောက်စိတ်နဲ့အာယုန်နဲ့ပေါင်းမိတဲ့အခါမနောဝိညာဉ်စိတ်ယသိနာနာလျာကာယပပပဲနဲ့စိတ်သက်သက်နဲ့သိတာကြတော့မနောဝိညာဉ်စိတ်အဲ့တော့ द्वारा 6ပါးမှာဝိညာဉ်6မျိုးဖြစ်လာတယ်အဲ့ဒီဝိညာဉ်6မျိုးသည် द्वारा ခြင်းနဲ့ကုပြောင်းတာမရှိဘူးသက္ခု द्वारा မှာဖြစ်တဲ့ဝိညာဉ်စိတ်လေးသည်သူ့အကြောင်းနဲ့သူဖြစ်ပြီးသက္ခု द्वारा မှာပဲချုပ်သွားတယ်တယ်လီဗီရှင်းကြည့်တဲ့အခါသိသိချာချာစဉ်းစားကြည့်နော်မျက်စိကမြင်တဲ့စိတ်ကတစ်ခုနားကကြားနေတာတစ်ခုဒါပေမဲ့အလုံးနှိမ့်မြန်သည့်အတွက်ကြောင့်မြင်တာလဲမြင်တယ်ကြားလဲကြားတယ်ပေါင်းဆက်ယူလိုက်တာမှားတော့ဘာနဲ့တူတုံးဆိုလို့ရှိရင်အဲ့ဒါကို slow motion လောက်ချလိုက်မယ်ဆိုလို့ရှိရင်တော့ကွယ်ပြားခြံနာမှာသိကြတယ်ရုပ်ရှင်တွေကအမှန်တမ်းမှလှင်လင်းမြန်မြန်လှုပ်လို့အစိပ်ပိုင်းတွေအများကြီးပဲခြေတော့ကလေးကြွတာတောင်မှအစိပ်ပိုင်းတွေဘလို့များလက်ကလေးလှုပ်တာတည်းမဲ့အစိပ်ပုံအစိပ်ပိုင်းပေါ့များဆိုတာ slow motion နဲ့ချီချီတခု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 အများကြီးပဲเนาะပါစက်ကလေးလှုပ်တာအတန်လေးထုတ်တာစသိချစဉ်းစားကြည့်လိုက်လို့ရှင်အဲ့ဒါတွေအကုန်ပေါင်းစားလိုက်တဲ့အခါကျတော့အာလူပုံစံပြောတယ်ဆိုတယ်ဖြစ်လာတယ်အဲ့ဒီမှာ illusion ဖြစ်သွားတာလူတွေမှာ illusion ဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားပြောင်းအောင်လို့ဝိပဿနာတရားနဲ့ခလို့ဟောတယ်အဲ့တော့ဒီဝိညာဉ်စိတ်တွေဟာမြင်တဲ့ဝိညာဉ်မြင်ပြီးတော့သိတဲ့ဝိညာဉ်စိတ်သည်သက္ခုဝိညာဉ်စိတ်အဲ့ဒါကမျက်စိနဲ့အစဉ်အာယုံကိုအကြောင်းပြုပြီးတော့ဖြစ်တာဖြစ်ပြီးရင်ပြီးသွားပြီသူကနေပြီးသောတာဝိညာဉ်ဖြစ်တာမဟုတ်ဘူးနော်သူတစ်ခုနှုတ်ဖို့ဆိုရင်ဒီစိတ်တစ်ခုတည်းကအကြောင်းနေအများကြီးဖြစ်နေမှာပေါ့မြင်တာကမျက်စိနဲ့ဆိုင်တယ်ဒါကြောင့်မို့လို့မျက်စိမမြင်တဲ့ပုဂ္ဂိုလ်ကြတော့အလောရအတန်လေးနဲ့ပဲခြေနာနာမကြတဲ့ပုဂ္ဂိုလ်ကြတော့လှုပ်ရှားမှုလေးကိုကြည့်ပြီးတော့သူခမရဆိုင်းလန်ဂွေ့ချ်နဲ့ကြည့်ရအောင်နော်လူလှုပ်ရှားမှုလေးကိုကြည့်ပြီးတော့သူကသိနေတာသူများလို့အပြည့်အဝမခံစားနိုင်ဘူးကိုဗစ်တုန်းကအနမ်းပြောက်သွားတဲ့လူတွေဘာနာမှမရခန္ဓာဝိညာဉ်စိတ်ဖြစ်တော့ရှားထုံးနေလို့ရှိရင်လည်းရတာသိပါလူနာယောဂဖြစ်နေတဲ့ပုံကိုယ်ကြီးကာပတာရပြတ်သွားရင်ထိမှမသိတော့ဘူး။အထိတဲ့သိတဲ့စိတ်ပဲဖြစ်တော့။အဲ့တော့အဲ့ဒီ द्वारा 6ပါးမှဖြစ်တဲ့ဝိညာဉ်စိတ်တွေဟာသက္ကုဝိညာဉ်စိတ်ကသတ္တဝိညာဉ်ဖြစ်တဲ့ဆိုရင်အချိန်တစ်ခုယူရလိမ့်မယ်။အခုကတော့မဟုတ်ဘူး။ချက်ချင်းမြင်တယ်၊ချက်ချင်းကြားတယ်၊ချက်ချင်းသိတယ်။တယ်လီဗီရှင်းကြည့်ရင်ပဇာမျက်နှာမျက်လုံးကလည်းကြည်တယ်နားကလည်းထောင်တယ်မဲ့လောကလည်းဝါးသေးတယ်နော်အဲ့တော့သူ့လုံးတာအကုန်လုံးတာကလင်းလင်းမြန်မြန်ကူးပြောင်းပြီးတော့သူကအာယုန်ဤခံစားနေတာအဲ့တခုတည်းမှမဟုတ်တာတခုတည်းမဟုတ်ဘူးတခုနဲ့တခုကလည်းဆက်သွယ်မှုမရှိကြဘူးဖြစ်ပြီးရင်ပြတ်သွားတယ်အဲ့ဒါကိုမြတ်စွာဘုရားကရှင်းတာအောင်သက္ခုနဲ့ရူပယုံဒီနှစ်ခုကိုအကြောင်းပြုပြီးတော့ဖြစ်လာတဲ့ဝိညာဉ်ကိုသက္ခုဝိညာဉ်လို့ပဲခေါ်တယ်။ဉာဏ်နဲ့ဝိညာဉ်မဟုတ်ဘူး။အဲ့တော့သက္ခုဝိညာဉ်ကတောင်သောတဝိညာဉ်ဖြစ်မရောက်ဘူးဆိုလို့ရှိရင်ဒီဘွားကဝိညာဉ်စိတ်သည်တန်တရားထဲမှာလဲတယ်ဆိုပေဝိညာဉ်ဖြစ်မလဲ။ဘယ်လိုလုပ်လဲမလဲ။တပ်ဖြစ်ပြီးချုပ်သွားပြီလေ။ဖြစ်ပြီးချုပ်သွားတာပေဝိညာဉ်စိတ်တုံးသူပြောတာတရေဝိတ္တဝိညာဏဒီဝိညာဉ်စိတ်တည်ပင်နေတန်တရားထဲမှာလဲနေတယ်လို့ပြောတော့ဘယ်ဝိညာဉ်ဖြစ်နိုင်မလို့တွားရတောင်မှခုပြောင်းပြီးတော့တွားတာမရှိဘူးသူ့နေရာနဲ့သူချုပ်သွားကြတယ်သူ့အကြောင်းနဲ့သူပေါ်လာတာဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီအလေးကိုရှင်းပြပြီးတော့ယဟန်နေကိုကမ္မထံပေးတယ်ဖုဒ္ဓမိတ္တံပတ္တထာအကြောင်းတရားအကြောင်းဖြစ်လာတဲ့ခန္ဓာရှုံးတဲ့နံဒီနှစ်ခုကိုမင်းတို့မြင်အောင်ကြည့်ဘူတာဆိုတာဖြစ်လာတယ်
ဖြစ်လာတာဘာဖြစ်တာလဲရှုပ်နေနာပဲဖြစ်တယ်ဥပမာမယ်မြင်တယ်ဆိုတဲ့နေရာမှာဘာဖြစ်တာလဲမျက်စိရယ်အစင်ရယ်ရုပ်တရားပေါ်လာတဲ့စိတ်ကနန္တရားဘာဖြစ်တာတော့ဆိုရုပ်နေနာဖြစ်တာရှုပ်တရားနဲ့နန္တရားဖြစ်တာအဲ့ဒီဖြစ်လာတဲ့တရားကိုပဲရှုเนาะမျက်စိရှိတယ်အစင်ရှိတယ်မျက်စိနဲ့အစင်ကိုကြည့်ပြီးတော့မြင်သိစိတ်ဖြစ်တယ် အဲ့ဒါပဲရှိတယ်ဒီထဲမှာသဘောမရှိဘူးမြင်တာဘာသူမြင်တာလဲလို့မေးလို့ရှိရင်ငါမြင်နေဆိုငါဆိုတာဘာသူလဲငါမှမျက်စိရှိလားငါမှအစင်းရှိလားငါစိတ်ကိုခေါ်လာလားဆိုမျက်စိကနေပဲငါလာတော့ဆင်းမရှိရင်လည်းပဲလာပြီးတော့မြင်သိစိတ်ဖြစ်အဲ့တော့အကြောင်းသုံးခုစုံတာအကြောင်းနှစ်ခုစုံလို့စကုအရင်စိတ်ဖြစ်တာ အင်းစေဟာအဲ့ဒီအကြောင်းကြောင့်ဖြစ်လာတာအဲ့တော့အကြောင်းကိုမိပြီးတော့မှအကျိုးဖြစ်တာဖြစ်သည့်အတွက်ကြောင့်သူ့ဟာသူ့ယက်တိနိုင်တာမဟုတ်ဘူးเนาะအကြောင်းရှိမှဖြစ်တယ်ဆိုတာသိကြတယ်အဲ့ဒါကိုဖူတမိတန်ဒီပတ္တထာရှုပ်တရားနန္တရားဖြစ်ရှုမြင်ကြတယ်ပြီးတော့မှအကြောင်းကိုလည်းရှာကြည့်တယ်တရဟာရတမ္ပဝန္တိပတ္တထာ အဲ့ဒီဖူတဆိုတဲ့ယုံနာတရားဟာအကြောင်းကြောင့်ဖြစ်တယ်ဆိုတာကိုလည်းမင်းတို့အသိဉာဏ်နဲ့မြင်အောင်ကြည့်ကြရတယ်တတဟာရနိရောဓယံဘူတံတံနိရောဓဓမ္မတိပတ္တထာအဲ့ဒီအကြောင်းတရားချုပ်သွားရင်ခုနကဖြစ်လာတဲ့အခါလေချုပ်သွားတဲ့ဆိုတာကိုမင်းတို့မြင်အောင်ကြည့်အကြောင်းမရှိရင်မဖြစ်ဘူးဆိုတာထင်ရှားတယ်အကြောင်းရှိလို့ဖြစ်တယ်အကြောင်းချုပ်ရင်သူလည်းချုပ်သွားတယ် ဆိုတော့မြင်းနဲ့ဆိုတဲ့နေရာမှာမျက်စိကန်သွားတယ်။မမြင်တော့မျက်နဲ့ဆိုရင်ဖြစ်နိုင်တော့နှာခေါင်းတော့ရှိတယ်အနံ့ပြောင်းတယ်။ခန္ဓာဝိညာဉ်ဆိုရင်ဖြစ်ဘူး။နော်။အဲ့တော့ဖြစ်တယ်ဆိုတာအကြောင်းရှိလို့ဖြစ်တယ်။အကြောင်းချုပ်ရင်မဖြစ်တော့။စီးဟာလည်းနဲ့ပုတ်လိုက်တဲ့အချိန်လေးမှာစီးတန်ထွက်လာတယ်။ နော်တခါပုတ်တခါပဲတွေ့မယ်နှခါမတွေ့ဘူးနှစ်သံမတွေ့ဘူးတသံမဲ့တွေ့မယ်အဲ့ဒါလိုပဲဝိညာဉ်နဲ့အကြောင်းကြောင့်ပေါ်လာတာပဲဖြစ်တယ်မပုတ်ရင်ယက်နေတယ်ပုတ်မဲ့လို့မရှိမှဖြစ်ဘူးဝိညာဉ်လည်းထုတ်တူပဲမျက်စိနဲ့အစင်းဆုံးမှစကုဝိညာဉ်ဖြစ်တယ်နားနဲ့အသံဆုံးမှတဒဝိညာဉ်ဖြစ်တယ်မဆုံးရင်မဖြစ်ဘူးဟောအဲ့တော့ထာဝရဆိုတာမရှိဘူးလို့ဆိုလို့တယ်နော်ထာဝရတ
ဒီစိတ်လေးရနန္တရာထို့တူပဲနားနဲ့အတန်ရှုတရားအတန်ကိုတည်တဲ့စိတ်လေးရနန္တရာနှာခေါင်းနဲ့အနှံ့ရှုတရားအနှံ့ကိုတည်တဲ့စိတ်လေးရနန္တရာလျှာနဲ့အရသာရှုတရားရသာကိုတည်တဲ့စိတ်လေးရနန္တရာအထီးတွင်နဲ့ကာပတာရာရှုတရားတိတိစိတ်ကနန္တရာ စိတ်နဲ့အယုန်နဲ့ကရှုတရားနန္တရာနှမျိုးလုံးဆိုင်တယ်တိရစိတ်ကနန္တရာတော့ကြည့်လိုက်မယ်ဆိုရင်ယုံနာလွယ်တာပါတစ်ခုမှမဖြစ်ဘူးဒီဆိုင်ရဆိုင်ရအကြောင်းနေအကြောင်းမို့လို့ဖြစ်နေတယ်ဆိုတာကိုမြတ်စွာဘုရားကမြင်အောင်ကြည့်တယ်အဲ့ဒါကိုကောင်းကောင်းမြင်လိုက်တာနဲ့တပြိုင်နက်နော် အကြောင်းရှိရင်ဖြစ်တယ်အကြောင်းချုပ်ရင်ချုပ်တယ်ဆိုတဲ့အသိဉာဏ်ဝိပဿနာဉာဏ်နဲ့ရှုမြင်နိုင်ရမယ်မရှုမြင်ရင်ဘာဖြစ်လဲစဉ်းစားကြည့်လိုက်အဲ့ဒါလို့မရှုတဲ့အခါဘာဖြစ်လာတော့ဆိုမျက်စိနဲ့အဆင်းအာယုံကိုမြင်နေအခါမှာနှစ်သက်စရာအဆင်းအာယုံပေါ်မှာဆိုလို့ရှိရင်တွေ့တာမှုဖြစ်သွားတယ်ကိုမကြိုက်တဲ့အဆင်းအာယုံဆိုလို့ရှိရင် တော်တာဖြစ်တယ်မကြည့်ကြဘူးပေါ့မကြည့်ကြနဲ့စိတ်ကသာဖြစ်တယ်เนาะကိုမနစ်သက်တဲ့ဟာဆိုရင်တော်တာဖြစ်တယ်အဲ့တော့ကိုကာယနဲ့ပတ်သက်လာတဲ့တတိရလည်းပဲကင်းလွတ်နေတယ်တတိမရှိဘူးပေါ့တတိမရှိတော့ဘာဖြစ်တုံဆိုသူ့ရဲ့စိတ်တွေရလည်းပဲဟိုကာမဂုဏ်အာယုန်တွေရဲ့လှည့်စားမှုကိုခံနေရတယ်အဲ့ဒီကာမဂုဏ်အာယုန်တွေရဲ့လွတ်လန်းဆိုတဲ့
Chong dia ule tu mati. Mati de kajaro. No kam kong ayo ni a pe ma chong nyi ni so le tu mati. Mati de kajaro papse dong so. Nu roda wi roda na kupje lare. Mia si ga mien lai de sen ayo bo ma. Nu roda lai leo jen so re ten na. Wi roda san jen jen so re to da. Ai na kupje lare. Anuroda wiroda nakupje lare kama kanza jadi polare cayen tu kawira na ma cayen tu kawira na aro wira na ri boma daka swelan nita mu sure ta na ri polare eri swelan nita mu pola lo shi eri swelan mu sure nita mu ga nandi swelan mu ga upada upada nyau daka kandi hari pi kandi hari jang bawa ya Pawa yare kama uje na je ne chumiane piro to kare alon setoare a chondi a breza do bane se piro ne so pia holaida no era jamu wibadana mi ne chire kajaro shou na ma dawa tara wa so a mashi u mi nyin so re ne yama mi asi ye sen ayo ye mi ti se ye ti tong u pi chen na pi de Tijare ma turu tongu gu pe lai lu shi yin ta cha ba ma ma shi do. Ti tongu bong song lai lu pi te. Sen na ji li lu di ki do re ka ka ne do. Ka ne do re ka ma. Trai ma ka ka mau ne lu pi ore. Te ke ya ro ka pi ni yong ga trai ma ka lu ta le ma ho pu. Tu lo kwe tu lo jare, lo a chong di ari bong sa lai da. Pari barong so, inyin siya me, petro siya me, no? Petri siya me, a cha kaya inga si bai ni siya me, pein siya me, na biro driver siya me. Eri a chong di rea, ta ku chu yin doa yin ka toa lo miya. Driver ka, Tu mau na ba lo piao pi me lo. Inye ne ma da si kou ni in tu mau lo miao. Pein pao ni in tu mau lo miao. Waya da chong piao ni in tu mau lo miao. Ero, driver ga tu ye lo ga driver me. Mau ne ke sa le de kube tu lo nai. Tu lo nai na da ave. Tu a pein lu ka dia la mo ma ma pi nai. Inye lo le pein le om lo nai. Si lu lu mi bom lu nai mu petri lu inye sa om lu nai mu ro ko lu pe ko lu ni cha la a lu pong sa lai de a kha cha ro ma ka pi twa ni de so a ri ta bo be lu ma le be nan dia ne yut dia na khu ta phit de nan ga lu chin ne yut ga ni lu de ta khu si khwa da lai lu shin ba tu ma Soai tadi mishi ro. Shounen na naku paulai de ka ma. Saare, toare, laare, duidore, sinyene. Ti dungan iya pshelar. Takhuzi sapri kweta lai miyaro. Mishi ro. No. Eri to bobe. Eri du. Mien ne amien ngu. Yasab yaga. Shatabu dan tamapinyaya tutat tutetam. Mangkane ada mien ma, tengke si ada mien sam. Ngalu mien lain ada, di tema ngap tu deh. Tengke si ni lah, mien si ye, sen ayu ye, mien di si dah masih. Ngap apa mah deh? Saji mien ngap tu lo. Tepin tepin mes cici bala. Tepin dah mah piau tuare. Kasur ada piau tuare. Kat tepin gus sen aji lah. Dudia ga pyo ni la nyu tho pi lo tu tip pin lo pyo de. A ra ko a sait pai ni ko ticha sait pi lo me chi lai. Tip pin ni ko li le li pi lo phyat khu phyat pi lo a myet ga tacha pin si ga tacha a kai tacha a ywet tacha a ti tacha a pwen tacha tha lai. Tha pi lo me pyo de tip pin Abi ko kai bi bi, jadi penlah lu. Tu baru biar. Ada, tu pen mau abi.
ပင်စီကိုကိုင်ပြီးမေးရင်ဒါသစ်ပင်လားလို့ဆိုတာသစ်ပင်မဟုတ်ဘူးပင်စီပဲအကိုင်းကိုကိုင်ပြီးမေးရတာဒါသစ်ကိုင်းပဲအရွက်ကိုဆိုဒါဒါသစ်ရွက်ပဲအပွင့်ကိုင်းမြန်တော့ဒါအပွင့်ပဲအသီးကိုင်းပြီးမေးပြန်တော့ဒါအသီးပဲဖဲမလဲမေးပြောတာသစ်ပင်ခွဲခြားစိတ်ပြလိုက်သစ်ပင်ပြောက်သွားပြီအဲ့ဒါလို့ပဲ အနာလိုက်စလိုလိုက်လို့ရှိရင်ပျောက်သွားလို့ရှိရင်ဒါသဘူတီပိုင်မဲ့သာရှိတယ်အစ်မမဟုတ်ဘူးဆိုတော့ပေါ်ပါတယ်ပေါ့ထို့တူပဲမင်းပြောတဲ့ငါမျက်နဲ့ငါမျက်နဲ့ပြောတာငါကပဲဟာလေသူမြင်နေဆိုရင်သူဆိုတာဘာသူပြောတာလဲမျက်လုံးကိုပြောတာလားအဆင်အယုံကိုပြောတာလားမြင်သိစိတ်ကိုပြောတာလားအော်မြင်သိစိတ်ကလည်းငါလည်းမဟုတ်ဘူးမျက်စိကလည်းငါလည်းမဟုတ်ဘူးအဆင်အယုံ ที่ต้องกูหันเจ็ดนี้นี่หลุดามีเนี่ยสอผิดตาเนี่ยสิเป็ดตัวเองเลยมีเนี่ยสอไม่ลาတော့อสิ้นอายุไม่ถึงรู้สุดเลยมีเนี่ยสอไอ้เปาะนี่เนี่ยวิญญาณไม่ลาอูอ๋อเออต้องกูป้องส่งมาหันเจ็ดนี้นี่มาดิมีเนี่ยสอผิดตาเออปะทุกูงาขอมเลยสอขอเสียไม่สิတော့เออกูเปล่าละยถาพุทธันตมะปัญญายะทัตถะพัง มันก็โน่นญาณเนี่ยจี้บ่าเด้เมษวะพะอะโลจี้ไข่เนาะเอริโลตี้โลงาโซดาไม่สิอูตบาวะเนี่ยตะตะโลดาเมียนเนี่ยอเมียนโกงาเยวิปัตตนาญาณเนี่ยงาอำมันเมียนน่ะก้องไล่ตาโลเมนุตั่วตาโพล่ะโลซุไม่ตั่วตาเน่เด้อะอะไรตั้วพี่แล้วไม่ตั่วตาเน่เด้งาฮ้อเด้เตียะโกเมนุหมัดตาเด้งากะเตียะโก ဖောင်းနဲ့ဥပမာပေးပြီးတော့ဟောတာเนาะဖောင်းနဲ့ဥပမာပေးပြီးတော့ဟောတာဖောင်းနဲ့ဥပမာပေးတယ်ဆိုတာလေထားပါတော့ဖောင်းဆိုတာလေလေကိုပြောတာဟိုဘက်ကန်းကူးကျင်လို့ရှိရင်လေစီးပြီးတော့ကူးတယ်အဲ့တော့ဒီလေကိုအသုံးပြုတာဘာအတွက်တုံးဆိုရင်ဟိုဘက်ကန်ရောက်ဖို့ပဲအသုံးပြုတယ်ပြီးတဲ့အခါကျတော့ဒီလေကြီးနဲ့ငါကူးခဲ့ရတာဒီလေကြီးကဖို့တန်နဲ့ငါသွားရယူသွားမယ်ဆိုဆုတ်ကင်ထားဖို့မဟုတ
ဆုံးကင်ထားရမှာမဟုတ်ဘူးဆိုပြီးတော့ကုံလူပမာဖောင်းရဲ့ဥပမာနဲ့ပြန်ဆိုပြတရားဟောထားတာကုံလူပမာမယတမောတိတိတော်ကုံလူပမောမယတမောတိတိတော်ဖောင်းနဲ့လေနဲ့ဖောင်းနဲ့ဥပမာပေးထားတာတဲ့မင်းတို့ကုဘုတက်တက်ပဲတွေ့တာဘုမဟုတ်ဘူး ကုန်းလူပမန်ခေါ်ဓမ္မတေတိတံအာသနိယအဲ့ဒါကိုတိအောင်လုပ်ပါဓမ္မပိဩပါဒဗ္ဗပကေဝါအတ္တမဆိုမြတ်စွာဘုရားကဒီကုန်းချုပ်ပြောလိုက်တဲ့ကတရားတောင်ဆုတ်ကင်ထားစရာမရှိဘူးတဲ့ဓမ္မကိုတောင်ဆုတ်ကင်မထားရဘူးဆိုရင်အတ္တမဆိုဘယ်လိုလုပ်ဆုတ်ကင်ထားမလဲ ธรรมะเนี่ยอารมณ์มาธรรมะก็ต้องมาเผชาไปอ่ะมั้ยสรุปแล้วก็โหไปกันหยอดตายไม่รู้หรอกเนาะถ้าโหไกลถ้าโหไม่รู้โหไปกันหยอดตายถ้าแกผ่องสรุปสึกกรรมไว้ถ่าไปแกตั้วกูตั้วจนน่ะสิเนาะธรรมะต่อมาไอ้หลุถ่าแกอ่ะอารมณ์สรุปแล้วแท้ไม่เปล่าเนี่ยหรอก ညစ်စပြာအကုန်လူပမာဒေသနာအဲ့တော့အဲ့ဒီအမြင်ကိုပါမစွဲလန်းရဘူးဆိုပြီးတော့ဟောလိုက်တာဖြစ်တယ်ဒါကတတ္တတာနဲ့ပတ်သက်ပြီးတော့ဝိပဿနာကျင့်စဉ်လေးတစ်ခုညစ်စပြာကမဟာတဏ္ဍသင်္ခေယသုတ္တံမှာဟောထားတာကိုအနှစ်ချုပ်ထုတ်ပြီးတော့ဟောတာဖြစ်ပါတယ်တရားချက်ကအင်တရတ်ပြိဒါပေါလို့တတ္တတာဝါရဆိုတဲ့အစွန်အုပ်စိတာဝါရဆိုတဲ့အစွန် ဖေရှားနိုင်ပွေရအတွက်ပရိသတ်သောဥပအမြင်နဲ့ရှုတရားနတ်တရားဒီနှစ်မျိုးကိုသာပြင်အောင်ဝိပဿနာဉာဏ်ဖြင့်ကြည့်နိုင်မှသာလျှင်အစွန်တစ်ဖက်ကိုရှောင်ရှားတဲ့မှန်ကန်တဲ့လမ်းကြောင်းကိုတွေ့မှဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတော့မှန်ကန်တဲ့အမြင်တစ်ခုရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာအရှင်ဖေယ
Ya dwi do do di. Dhamma adinya. Yashima dale. Nivan chanda go. Yama piu nai ba do jau. Dhamma adinya. Yashidiya. Siddhan jale ye. Dhamma adabe. Sinyin jimba. Piu lo Amada dana, Tamada dana, Daya aludogo, Pilu javago e, Daya domiaco, Shuddi limiaswa, Mamadada, Ayun tali, Aja javago e, Daya domiaco, I never want to. Suzuropian, Uzo Japago, Jenny Yaku, Anto Pilo Jaya, though. Igamu, Igudo Suzu, the Evan Chanda, E. John Topan, Chiba Zedri, Igamu, E. Pobagago. Mea a poor pa, Saint Munya Dido, Gudu Amya, Wing up, I go eat. Nada Sauna, Loga Sauna Dua, Gudu Amya, Wing up, I go eat. Don't let it bone, Chindi go no, don't look measwa. Tadwadu di, kudu amya, kuzi yaja kundi pshivi, kusay napsya, chanda jati, pshitya vade kundari. ธรรมเมษวยอปองดุกเหมียจิรโรษิญปรมาภัจจุเสรพระจีออนไลน์เตียบวยเหมียมนัพเพญญามาสายฤคิตะยะนามีဖြစ်ပါจองธรรมเมษวยอปองดุอาอติเปจิญญาอัปปาติเหมีย